သားဝင်ကစားခွင့်ရခဲ့ပေမဲ့ဂိုးလည်းမသွင်းနိုင်ခဲ့ပါဘူးကွာတာမှာအီတလီနဲ့တွေ့ပြီးဂိုးမရှိသရေကျခဲ့တယ်လို့ပယ်နယ်တီအဆုံးအဖြတ်နဲ့နောက်တစ်ဆင့်တက်ခဲ့ပါတယ်ဆီမီဖိုင်နယ်နဲ့ဖိုင်နယ်မှာလည်းဂိုးမသွင်းနိုင်ခဲ့ပေမဲ့လူငယ်ကစားသမားတယောက်အနေနဲ့ကမ္ဘာဖလားမှာ3ဂိုးသွင်းနိုင်ခဲ့တယ်ဆိုတာတော့ချီးကျူးစရာဖြစ်ပါတယ်အုပ်စုအဖွင့်2ပွဲဆက်ဂိုးသွင်းခဲ့ပြီးကြံတဲ့ပွဲတွေမှာလည်းခြေစွမ်းပြကစားနိုင်ခဲ့တဲ့ Honorary အတွက်မိုနာကိုကထွက်ခွာဖို့ဖြစ်လာခဲ့ပါတယ်မိုနာကိုကသူ့ကိုဆက်ထိန်းထားခြင်းပေမဲ့လက်မလွတ်ခြင်းပေမဲ့မရတော့ပါဘူးဒီလိုနဲ့ဂျူဗင်ကို Honorary ရောက်လာခဲ့ပြီးဂျူဗင်တက်မှာတော့ Honorary အတွက်တိတ်အဆင်မပြေခဲ့ပါဘူးဂျူဗင်မှာ Honorary ကသူ့နေရာကိုကစားနေတဲ့စီနီယာကစားသမားဇန်ဘရော်ဒါရှိနေရကြောင်းဘယ်တောင်မန်ကိုကစားခဲ့ရပြီးနီးပြကလည်းတိုက်စစ်တဲ့ခံစစ်ဆင်းကူခိုင်းတာကြောင့် Honorary အတွက်တိတ်အဆင်မပြေပါဘူးသူကဒီလိုမကစားခြင်းပါဘူးအီတလီမှာအဆင်မပြေတဲ့ Honorary ကိုတစ်ချိန်ကသူ့ကိုကင်းထောက်လွတ်ခဲ့တဲ့နီးပြအာဆင်ဝင်းကခေါ်ယူခဲ့တာကြောင့်အာဆင်ဝင်းကနဲ့ပြန်လည်ဆုံစည်းခဲ့ရပြီးအင်္ဂလန်ကိုရောက်လာခဲ့ပါတယ် Honorary ကိုခေါ်ခဲ့တာကအာဆင်နယ်ရဲ့တွင်းကိုအများဆုံးကစားသမားအီရန်ရိုက်ရဲ့နေရာကိုအစားထိုးဖို့ခေါ်လာခဲ့တာပဲဖြစ်ပါတယ်အီရန်ရိုက်ကအာဆင်နယ်အတွက်185ကိုသွင်းယူခဲ့တဲ့သူတစ်ယောက်ပါဒါကမဖြစ်နိုင်တဲ့တာဝန်ပဲငါကြိုးစားကြည့်မယ်အာဆင်ဝင်းကကျွန်တော်သူ့ကိုဂိုးသွင်းနိုင်မယ်လို့သိမထင်ပါဘူးဒါပေမဲ့ကျွန်တော်သူ့ကိုအလဲမှာကစားစီဖို့ဆုံးဖြတ်ခဲ့တယ်ဒါနဲ့ငါသူ့ကိုပြောခဲ့တယ်ဒီမှာကြည့်အလဲကနေဘောလုံးကိုယူသွားငါတို့မင်းကိုဘောလုံးတွေပေးပို့မှုတွေလုပ်ပေးမယ်မင်းကဆွဲပြေးသွားပြီးဂိုးသွင်းလိုက်ပါလို့ပြောခဲ့တယ်ဒီတော့သူကဒီလိုပြန်ပြောတယ်မင်းကကိုအလဲမှာကစားခိုင်းလို့ရတယ်ဒါပေမဲ့ဘောလုံးနဲ့ဆွဲပြေးပြီးဂိုးတော့မသွင်းနိုင်တော့ဘူးဆိုပြီးသူတုံ့ပြန်ခဲ့ပါတယ်သတင်းစာမှာရောလူတိုင်းကရောကျွန်တော်ဘယ်တော့ဂိုးသွင်းမလဲပဲပြောနေကြတယ်တကယ်တမ်းမှာအာဆင်ဝင်းကရဲ့အစီအစဉ်ချမှုတိုင်း Honorary ကအလုပ်ဖြစ်ခဲ့ပါတယ် Honorary ကရက်တန်းလို့မရတဲ့သူတယောက်ဖြစ်ခဲ့ပါတယ်သူကဂိုးမျိုးစားတိုင်းသွင်းယူနိုင်ခဲ့ပါတယ်အဝေးကနေပါဝါနဲ့ကန်ကြလားအနီးကပ်ပါနဲ့တဲ့ကန်ကြလားတယောက်တည်းဆွဲပြေးကန်သွင်းလာလားဂိုးသမားရဲ့ဘေးပတ်လေကနေရာတိုင်းကိုပုံစံမျိုးစုံနဲ့ကန်ယူသွင်းနိုင်ခဲ့ပါတယ်ခွဲစိတ်ဆရာဝန်ရဲ့ဓာတ်လိုခံစစ်ကိုဖြတ်တောက်ကြော်ဖြတ်ပြီးဂိုးတွေသွင်းတယ် fake pass တွေလုပ်တယ်သူကဘောလုံးနဲ့အတူဆွဲပြေးရင်နောက်တန်းတွေကိုကြော်ဖြတ်ရင်ဂိုးတွေသွင်းတယ် Honorary က box ထဲမှာပဲဖြစ်ဖြစ်ဂိုင်း20မှာပဲဖြစ်ဖြစ်အန်ရီယများတဲ့ကစားသမားဖြစ်လာတယ် Honorary ရဲ့နေရာယူတတ်မှုနဲ့သူ့ရဲ့ speed run တွေကြောင့်အသင်းဘော်တွေနေရာလွတ်ရလာတယ် Honorary ကသွင်းဂိုးတွေသွင်းပေးရုံမကသူ့ရဲ့အသင်းဘော်တွေကိုပါအကူအညီဖြစ်စေခဲ့တယ်ဒီလိုနဲ့အာဆင်နယ်နဲ့အတူအမှတ်ပေးဖလားရှားခဲ့တယ် Honorary ကအာဆင်နယ်မရောက်ခင်ကကောင်းတာမှန်ပေမဲ့ဘယ်တော့မှတရားဒီဂိုး20မသွင်းခဲ့ဘူးပါဒါပေမဲ့အာဆင်ဝင်းကရဲ့ဘောလုံးရရင် Honorary ကိုပေးခိုင်းပြီး Honorary ကိုတဲကစားခိုင်းတဲ့ကစားကွက်မှာပထမရာသီတွင် Honorary က26ကိုနောက်ရာသီမှာ22ကိုသွင်းခဲ့ပြီးအဲဒီနောက်9ရာသီဇက်တိုက်ဂိုး30အောက်တစ်ချိန်မှမရောက်ခဲ့ပဲ EPL ရဲ့ဂိုးသွင်းရွှေဖနက်စုကို4ချိန်ထိရခဲ့ပါတယ်တကယ်ဆို9ရာသီဇက်တိုက်ရရမှာပါဒါပေမဲ့2002-2003မှာ Manchester United က Nesta Ryan ကရသွားတာကြောင့်9ရာသီဇက်မရခဲ့တာပါ Honorary ကအာဆင်နယ်နဲ့တတိယမြောက်ရာသီဖြစ်တဲ့2001-2002ရာသီမှာအမှတ်ပေးချန်ပီယံဖြစ်ခဲ့ပြီးအဲဒီရာသီကသူ့ရဲ့ Premier League သွင်းဂိုးက24ကိုသွင်းနိုင်ခဲ့ပါတယ်ပြန်ပွဲဆုံးဆိုရင်32ဂိုးအထိသွင်းခဲ့ပြီးအဲဒီရာသီကသူ့ရဲ့ဂိုး30စသွင်းတဲ့ပထမဆုံးရာသီပါအဲဒီနောက်ရာသီမှာတော့ United ကချန်ပီယံဆုကိုပြန်ယူသွားခဲ့ပြီးဂိုးသွင်းရွှေဖနက်ဆုကိုလည်း United တိုက်စစ်မှု Nesta Ryan ကရယူသွားခဲ့ပါတယ်